Ladies and gentlemen, my name is Juan Fagula from GoToMedia.com. Today, we have a list view. เดี๋ยวจะว่าลิสต์วิวเนี่ยแต่มันก็ฟังไม่รู้ไม่เอาเป็นแต่มันจะว่าแอดดิวิตี้เนี่ยลิสต์แอดดิวิตี้กว่าจะจองเลยล่ะไหมแล้วลิสต์วิวเลยสิเดี๋ยวเราว่าลิสต์แอดดิวิตี้มาอลูเลียวอัดเดลเลอร์เดอลูเลียวดีไซน์เดอลิสต์ลิสต์วิวเลยสิเดี๋ยวถ้าก็ว่าจะจองเปล่าไหมคุณเปล่าเราต้องรอโชว์หน่อยเอาบีแต่ละลิสต์วิวเว้ยที่ลิสต์วิวพี่บอกเราจองแผ่นดีไหนนะน้ำมีอยู่สิเดี๋ยวแต่มันลิสต์วิวทุกคนแผ่นดีได้เอ List activity so our list activity is downloaded class. Good. And as you know, list activity ma list view to me so in Android or DIDO ma phi ma ni pya janaw lo fragment ma nen ne jaw bi tin thar fragment ma janaw Android colon id forward slash list so twi ya le ma ba chang le me so list fragment ko li la ywa le na ai list fragment id wo pyo da hobi for list twitter phan di bi ya me အဲ့တော့ကွာဟာချက်ကတော့ကျွန်တော်အတိအကျပြောပြရမယ် list အခု activity နဲ့ list activity ကောင်းတဲ့တိအရှုံးမခံပါနဲ့ဒီနှစ်ခုလုံးကဟဲ့ဒီ list view ကြီးဖြစ်လာအောင်တိစောက်ပေးနိုင်လို့ပဲသဘောထားပါကွာဟာချက်မရှိဘူးလားရှိပါတယ်ကွာဟာချက်ကိုကျွန်တော်ပြောပြရရမယ်တခုပဲအသေးမှတ်ပါ list activity ဖန်တီးတဲ့အခါကျရင်တော့ id တက်မှတ်ရင် list view ရဲ့ id တက်မှတ်ရင် did ပေးရမယ်မဖြစ်မနေ list activity ကိုသုံးခဲ့ပြီဆိုရင်တော့ android id forward slash list good နောက်တစ်ခုကိုသွားမယ် Another thing, my job, a list view disorder, list activity disorder, and activity is standard class, list activity is standard class. Now, I read to do well, activity malady, array, list activity malady, array, HTML, CR, HTML, 5, CR, 3, list activity, diamond, parallel, legal bar. And all, diamond activity, my job, main class car is blue, external, activity, external, list activity, my job, main class car. Links activity go external उठा रहे external उठा टाइम वो मैं दूँ ना external links activity ने extra links oh sorry extra activity ने external links activity oop लेकिन जो XML file को दिशा में list view को चाहे ID टाइम लो यार है with any ID हो बिना list view को दिशा में ये list view चाहे ID टाइम लो यार है कि मैं जा जाऊँ वाले list view को दिशा उठे टाइम में बोलो ना list view है ID हो ใช่อ่ะ ID ตําหมดไม่เอาดี ID อติจะตําหมดบ้าจังเลยสอ Android ก็ precompile ลงค่ะครับดิ list view เอ้ย precompile ลงท่าเราจะเปลี่ยนไม่เอา override ลงไม่เอาดี demo ได้อติจะไปอ่ะ override ลงเลยอ่ะตําหมดเปลี่ยนลงไม่เอาวะเนาะไอ้ดี list Android ID forward slash list ลงไปอ่ะเออถ้า list activity เนี่ยอาตาเจ็ดอ๋ออาเนี่ยเจ็ดพอครับถ้าไล่တော့อาตาเจ็ดเลยขอเลยได้ถ้าก็ activity เนี่ยอาตาเจ็ดตัวจ่ายอ่ะตําไปเลยได้ list activity ไปเลยไม่เอาอติจะเองไม่ไปอ่ะ ပေးကြောင်းက list view ls ဆိုပြီးဖန်တီးတယ်ဒါက activity မှာရှိတယ် activity မှာတိစောက်ဆို list view ls is equal to list view 5 view by id r.id.ns ဆိုပြီးတော့သူ့ရဲ့ list view ကို id နဲ့ရှာပေးရတယ်ကျွန်တော်ဟာမှာတက်မှတ်ခဲ့တဲ့ id နော်ပုံမှန်တက်မှတ်ခဲ့တဲ့ id တိုင်းရှာပေးရတယ်ဒါပေမဲ့ list activity မှာကျတော့ x is equal to taking a candy from the bag and list activity မှာ ls is equal to get list view ရတယ် get list view လို့ခေါ်ရတယ်သူကအလိုလျောက်ဟာဒီ id ကိုတွားရှာလိုက်မယ်ကျွန်တော်တို့က 5 view by id ကိုပြောစရာမလိုဘူးသူ့အလိုလိုသိပြီးဒါအဲ့ id ကိုတွားရှာပြီးသူ့အလိုလို list view ကိုဖန်တီးပေးလိုက်မယ်ဒါကတော့ land လိုလိုရှိတာပေါ့ဒါပေမဲ့ကျွန်တော်လေ့လာထားတယ်လားကျွန်တော်ဆရာတွေလည်းပြောပြထားတယ်လို့ပြမိစု reusability ပေါ့ပြန်ပြီးအသုံးပြုခြင်းနဲ့လိုရတဲ့အချိန်ပေါ်ပြခြင်းနဲ့ဖျောက်ခြင်းနဲ့ override လုပ်ခြင်းနဲ့စသဖြင့်လုပ်ချင်တာတွေတော်တော်များများရှိလာပြီးအခြား content တွေလည်းပါခြင်းနဲ့ဆိုရင်တော့အဲ့ဒီ list activity က အသုံးမပြုတင်ပါဘူးတခုတည်း list ပဲတည်တံ့ပေါ်ပြမယ်ကောင်မျိုးဆိုရင်တော့အသုံးပြုလို့ကောင်းပါတယ်အခြား class တွေကို extend လုပ်လို့မရခြင်းကအားနည်းချက်အကြီးဖြစ်သွားတယ် list activity ကို extend လုပ်ရဘာကြောင့်လဲမိတ်ဆွေတို့ java လေ့လာထားရတယ်ဆိုသိမယ် java မလေ့လာထားရင်မသိဘူး java ကြောင့်ပဲအတင်းကျွန်တော်နှိပ်ကပြီးပြောလို့ဖြစ်နေတယ်ဟုတ်ပါတယ်နှိပ်ကပြီးပြောရတာပါကျွန်တော်စာအောင် java စာအောင်ထွက်တော့မှာမလို့အဲ့တော့ ဒီ list view ကို extend လုပ် okay list view ကို extend လုပ်ထားတယ် ကောင်းပါတခြား class ကို install လုပ်လို့မြန်မာကြောင့်လဲ java မှာ extension တစ်ခုပဲ လုပ်လို့ရတယ် apply ပဲတော့အများကြီးလုပ်လို့ရတယ်ပြုတ်သွားပြီပြောပါ okay good နောက်တစ်ခုကတော့ create editor and sub editor on object object ကဘာလဲဘာ object ပြောရလဲ list view object list view object မှာ editor ဖန်နေမယ်ပြီးတော့အဲ့ editor ကို setting ချမယ်တူတူပါပဲဒီမှာကျတော့ကျွန်တော်က set list editor မတူတူပါဘူးပြောတာ set list editor ဒီမှာကျတော့ဒီမှာလာဟို ls.setEditor တွေပါလေလို့ရမယ်ဒီမှာ setEditor ဆိုအလိုလျောက်က list view list activity ဖြစ်နေတဲ့ကြောင့်သူ့ရဲ့ list view ကိုရှာပြီးသူ့အလိုလို setEditor လုပ်ပေးတယ်ဒီမှာကျတော့ setEditor နဲ့မရတော့ဘာပြောရမလဲ ls.setEditor လို့ပြောရမယ်ဒီကွာဟာချက်လေးတွေရှိတယ်ဒါတွေကိုကျွန်တော်ကဒီတော့ on-item-click list မှာပါလေ implement method တွေ implement method တွေသုံးရမယ် list view မှာကျတော့
ဒီ list ls ကိုကျွန်တော်တို့ကကိုယ်တိုင်တိစောက်ထားတဲ့အတွက်ကြောင့်လေနော်ဒါပေမဲ့ override လုပ်ထားတဲ့ method ဖြစ်တယ်ကျွန်တော်တို့ချိန်ပြီးတဲ့ method ကိုသုံးရနော် on list item click ဆိုတဲ့ override method ကိုတိုင်းရရေးချပြီးခေါ်သုံးရုံနဲ့ပဲအဲ့တော့ကျွန်တော်ကပြီးသွားပြီနော် okay ပြီးသွားပြီဒီအစ်စ်မှာကျွန်တော်ရက်ပြီးတော့ let it တွားလောက်ကြမယ်ကျွန်တော်ဒီဘာအပီးလောက်လာမယ်ဒီသင်ခန်းသားမှာပဲအဲ့တော့ဒီကောဒါလေးတော့ကျွန်တော် copy မကူးရပါဘူးလေထားလိုက်ပါကိုယ်ပေါ်တော့တိစောက်လိုက်ပါအဲ့တော့ project ကို file new android application project ဒီနှစ်ခုကွာဟာကြောင့်ကျွန်တော်ပြရနေတာ cancel new မလုပ်တော့ဘူးကျွန်တော်ကပမာတော့တိဆောက်ပါလေဒီ grid sample မှာတော့ grid layout sample မှာတော့တိဆောက်ပါအဲ့တော့ကျွန်တော်က button တစ်လုံးရှိနေပြီ mouse ကို delete ထားမိတဲ့လောက်ဆိုရင် horizontal scroll view ထဲမှာ hide button ရှိနေပြီသူ့ကို click နေရင်သူက go to normal list ဆိုတဲ့ method ကိုခေါ်ပေးတယ်အဲ့တော့ normal list ဆိုတဲ့ method ကဘာလုပ်မှာလဲကျွန်တော်နောက်ထပ် class တစ်ခုတိဆောက်တော့မယ်ဟုတ်ပြီနော်XML file တစ်ခုနံပါတ်1တိဆောက်မယ် new XML file တစ်ခုလေးရောက်ပါနော်သူ့ကိုကျွန်တော်က NOR MAL normal underscore alliance list လို့နာမည်ပေးမယ်။သူက normal list ဆိုပြီးသူထဲမှာဘာပဲပါမယ်။ဒါ normal list normal list ဘာမှရှုပ်မထွားနဲ့ကျွန်တော်တအားကြီး mix ကိုမစောင့်ကျင်တော့ဘူး။ဒါလွယ်လွယ်လေးကျွန်တော်ဘာဖန်တီးပိုက်ပုံနဲ့လဲဘာဖန်တီးရုံနဲ့လဲဆိုတော့ list view တစ်ခုထည့်ပေးလိုက်မယ်။ Now we go အဲ့ဒီ list view မှာလာချင်းကြိုက်တဲ့နာမည်ပေးလို့ရရင်ကျွန်တော် my list okay save လိုက်မယ် control shift f နဲ့ format ချမယ်ဒီမှာလာချင်း my list okay အဲ့လိုပဲကျွန်တော်တို့ကဟာဒီကောင်က normal list ဖြစ်တယ်အဲ့တော့ normal list တော့ class တစ်ခုတည်ဆောက်မယ် sort ကိုသွား package မှာ right click ထားပြီးရင် class တစ်ခုတည်ဆောက်တူကျွန်တော်က nor normal list okay okay ဒီ normal list ကဘာလို့ extend လုပ်ထားမလဲဆိုတော့ extend ရ extend ဘာလို့လဲဆိုတော့ activity ပဲ extend လုပ်ထားမယ် acti vndi activity ပေါ့နော်ပြ control shift o နဲ့ import လုပ်ပေးလိုက်ရပြီပြီးရင် activity မှာဘာလို့လုပ်ပေးမလဲ on create view ဆိုတဲ့ oh sorry on create ဆိုတဲ့ override method ကိုယူပေးလိုက်မယ်ဒါ activity life cycle စစချင်းအလုပ်လုပ်တဲ့ method တွေမှာပါတယ် on create on resume on stop on create on resume on stop okay ပြီးတော့ကျွန်တော်က scd set c1dn content view ကို230ဆောက်ထားတဲ့ r layout dot ဆိုပြီးတော့ကျွန်တော်ဘာလို့ပြောလိုက်မလဲ normal list ကိုခေါ်ပေးလိုက်မယ်။ဒါဆိုရင် normal list ကိုတိဆောက်လိုက်ပြီเนาะ mixture သဘောပေါက်တယ်။ဒါကျွန်တော်နာမည်မှာစလုံးပေါက်မှားနေလို့ချိန်လိုက်မယ်။ဒါ normal list အတွက်အဲ့တော့ကျွန်တော်ကဘာနဲ့ဘာနဲ့ရှင်းပါအောင် mixture တိချလာခြင်း normal list နဲ့ list activity နဲ့ရှင်းပါ။အဲ့တော့ကျွန်တော်နောက်တစ်ခု list activity အတွက်လည်း xml file တိဆောက်မယ် right click ထောက် layout မှာ new and run xml file သူ့ကျွန်တော်က list acti vndi activity sample လို့ sample sample နည်းနည်းရှင်းအောင်ပြီးလဲတော့ကြာ android ကိုအဲ့ဘုရင်တော့တူနေမှာဆိုတော့သူ့မှာလည်းကျွန်တော်က list view တစ်ခုတည်ဆောက်ပါမယ် composer ကိုတော့ list view တစ်ခုပဲထည့်ပေးလိုက်ဒါပေမဲ့မိတ်ဆွေတို့ကိုကျွန်တော်တရားပြောခဲ့ပြီဒါဒီ list view မှာတော့ကျွန်တော်ဘာကိုထည့်ရမလဲဒီမှာလာချင်းကျွန်တော် ID ကိုအတိအကျပေးရမယ်ကျွန်တော်စိတ်ကြိုက် ID ပေးလို့မရဘူးအဲ့မှာလာပြီး android id list လို့ပေးရမယ်အဲ့တော့လာပေးလိုက်မယ်ဘာလဲadd andri android id andri android id force like this တဲ့ကို control shift f control s save လိုက်မယ်ဘာမှကွာချက်မရှိဘူး list view တစ်ခုပဲဖြစ်လာတယ်အဲ့တော့ load အခြေအနေမှာတော့ ဒီမှာ x on file တိဆောက်ပြီးပြီ။ဒါကကြတော့ list activity ကို extend လုပ်မယ်ကောင်းနော်။အဲ့တော့သူ့ကိုကျွန်တော်က normal list ရဲ့ဒီကောင်နာမည်က alliance list is ac dynamic activity sam bne sample ဒါ list activity ကို extend လုပ်မယ်ကောင်း။အဲ့ဒီကောင်ကျွန်တော်ဘယ်လို extend လုပ်ပေးလိုက်မလဲ။ mixture တွေမှာတရားကြည့်နော်ကျွန်တော်ကလွယ်လွယ်လေးပဲသူ့ကိုဘာကို extend လုပ်ပါလဲ။ main class မှာ extend ဘယ်လိုလဲလဲ။ list activity ပထမကောင်ကကျွန်တော် main class မှာ extend ပါရလဲ activity ပဲ။ကျွန်တော် action bar activity တုံးလိုက်ရမယ်ဆိုလို့ရှုပ်သွားမှာ solo ကဲအဲ့တော့ extend မှာ list list activity activity ကဲ list activity ပါလေအတူတူပါပဲကျွန်တော်က on cri ဒီ create method ပဲခေါ်ပြီးတော့ထပ်မှလာပြီးတော့ဗာထည့်ပေးမလဲဆိုတော့ကျွန်တော်တို့ရဲ့ set content view cond ရဲ့ဒီ content view ဟာ set content ပဲတင်လဲ set content view လား content ဟုတ်ပါတယ် set content လို့ပါ r.layout. ဆိုပြီးတော့ကျွန်တော်ကအဲ့ကျွန်တော်တောင်းကိုပေါ့မေးရကြာလို့ပြီးတော့ list activity sample ကိုထည့်ပေးလိုက်ကဲအဲ့တော့ကျွန်တော်နံပါတ်1ဘာလုပ်မလဲဒီမှာနှစ်ခုလုံးရလာရင်မိတ်ဆွေတို့ကျွန်တော်တစ်ချက်ပြရမယ်ဒီမှာဆိုရင် normal list က normal list ရော class file ဟောပြီးတော့ list activity sample ရော list activity ရော class file ရောရလာပြီအဲ့တော့ကျွန်တော်နံပါတ်1ဘာလုပ်ပေးမလဲဆိုတော့ဒီကောင်ရဲ့ ID list view ကိုလာရှာပေးထားမယ်ဒီမှာ list view နော်အဲ့ list view ကိုလာရှာပေးထားမယ်ဆိုတော့သူ့ရဲ့ကျွန်တော်က priv private alias list view PIVD private list view ပြီးရင်ကျွန်တော်ကနာမည်ကို PRG နဲ့လာတင်းနေလား PRIVAD private align ဝါဘာဖြစ်နော်ကျွန်တော်ရေးတာဒါလေးတော့မမှန်ဘူးဟော list view ပြီးရင်တို့ကျွန်တော်က LS လို့ပဲနာမည်ပေးထားမယ်တင်းတို့ကျွန်တော်က import လုပ်ပေးထားမယ် Android widget ထဲက list view ပြီးရင်တို့ကျွန်တော် referencing လုပ်ပေးမယ်ဘာလဲ list view နဲ့ casting လုပ်မယ် come on ပြီးတော့ file view by id r.id. list view good အဲ့ဒါဘာလို့ရတာလဲကျွန်တော်ဒီ normal list ကို referencing လုပ်တာဒီ normal list ကိုအ
အဲ့တော့ ls mode လေးနာမည်ကဘာလဲ mileage အဲ့တော့ mileage ကိုလောက်လိုက်ကြအောင်ခွဲရအောင်စိတ်ကူးရင်ပါ mileage good အဲ့တော့ဒါဘာလောက်လိုက်ပြီလဲကျွန်တော်တို့က normal list ကိုအဲ့ဒီမှာလာပြီးတော့ referencing လုပ် declare လုပ်လိုက်တယ်ဒီမှာပြီးတော့ဒီမှာ referencing လုပ်ချလိုက်တယ် good list view တစ်ခုအနေနဲ့ reference လုပ်တယ်အဲ့တော့ normal list .ok ပါပြီပြီးတော့ list activity အတွက်ပေါ့ဒီ list activity ပြောကြအောင်အဲ့လိုလုပ်ဆရာလို့လာမလို့ normal list ကိုတစ်ချက်ဒီမှာလာကြည့်သူကဘာလုပ်ဆရာမလို့လဲဒီမှာ find view by id ဒီမှာကျောင်းဘာလဲcat list view ဆိုရင်ရတယ်အဲ့တော့ကျွန်တော်ကလာပြီးမှ data ဆောက်လိုက် list list view ဒါကျွန်တော် list view ls တော့မဟုတ်တော့အပေါ်မှာလာပြီးတော့အဲ global ပဲတည်ဆောက်လဲရတယ်မိတ်ဆွေကို ubuntu နဲ့တည်ဆောက်ပုံညီရင်မိတ်ဆွေကိုပုံပြီးဖတ်မိမယ် list view ls ဆိုပြီးတော့ private တွေထားထားတော့ ubuntu နဲ့ဒီဘက်မညီအောင်လို့ပြီးရင် widget တင်လိုက်ပြီးရင် ls is equal to cat list view very nice ဘာကြောင့် cat list view လို့ခေါ်လို့ရရတယ်သူက list activity ကို extend လုပ်ထားလို့ good ဒါဆိုရင်ကျွန်တော်ဒီထဲမှာလည်း view မဆိုင်ဆရာမလို့တော့ဘူး okay ဝါပြီဒါမှ id by အသေးပေးခဲ့တာမျိုးဆိုသဘောပေါက်ပါအဲ့တော့ list view လေးရလာပြီ get e အဲ့ဒီက normal list လေးရလာပြီဒီနှစ်ခုကွာချက်ကိုတီးဖို့တော့ကျွန်တော်ပါလုပ်ပေးဖို့လိုတယ်အဲ့ဒီမှာ string file string နဲ့ array တိစောက်ပေးဖို့လိုတယ် string array string နဲ့ array လောက်ပြရတယ်သူကျွန်တော်က pi way private string string array ဖြစ်တဲ့ကြောင့် square bracket ar1 list list is equal to curly bracket အဖွင့်ပေး array initialization method ကိုသုံးတာမတင် java ကိုသွားပါဒါ update ပါအဲ့တော့တို့ကျောင်းက html comma ပြီးရင် css comma အများကြီးမထည့်တော့ဘူး html file comma လေးခုလောက်ပဲ css sam ပြီးဒါဘက်ကျောင်းပူးချပါမယ်အတူတူပဲဒီက copy ကူးတယ်ဒီဘက်ကိုလာပြီးတော့ paste လုပ်လိုက်ဒါဝင်တော့ save အဲ့တော့ဟာမှာလာပြီးတော့ string array တိစောက်ပြီးသွားပြီဒါဆိုရင်ကျောင်းကအဲ့ဒီ array ကိုဒီ list ထဲကိုလာထည့်တော့မယ်တတရားအဆင့်တခြားကြည့်လိုက်ရင်ကျောင်း id တက်မှတ်ပြီးပြီ class မှာ extend လုပ်ပြီးပြီ string array တိစောက်ပြီးပြီဒါရေးစီဒီအဆင့်နေအောင်ပြီးသွားရပုံပိုင်းအလေးကိုအဲ့တော့ဗာadapter နဲ့ adapt လုပ်ဖို့တော့ဘာလုပ်ပြီးလဲရအောင်လဲ set list adapter ဆိုပြီးတစ်ချက်ခေါ်လိုက်ရအောင်မယ်အဲ့ adapter တော့တိဆောက်ဖို့လိုသေးတယ်เนาะကျွန်တော် adapter တိဆောက်တဲ့အစီအစဉ်ကိုမိတ်ဆွေတို့ဒီထဲမှာမပြောခဲ့ဘူးအဲ့တော့ adapter တိဆောက်ရင်ဘာရလဲ ARIY array DDBDR adapter ကျွန်တော် okay okay ကျွန်တော်တိဆောက်လိုက်မယ်အဲ့ array adapter ဆိုပြီးတော့ SCING string ဒါမျိုးကျွန်တော် sorry string ADAPDR adapter လုပ်ပြီးလိုက်မယ်ဒီမှာကျွန်တော် new ARIY array ADAPDR adapter ကို reference လုပ်မယ်ကဲအဲ့တော့ array adapter ကိုကျွန်တော် import လုပ်လိုက်မယ် android widget ထဲကအဲ့ဒီ adapter မှာ parameter 3ခုပါတာကိုယူမယ်မိတ်ဆွေမှတ်မိလားမသိဘူး3ခုပါတာကျွန်တော် context ရယ် list ရယ် string array ရယ်ယူရမှာ context ရယ် int ရယ် object ရယ်ဒါပဲယူထားလိုက်မယ်ကဲ array list ရယ်ရပြီကျွန်တော် array adapter ရလာပြီမိတ်ဆွေတို့ကျွန်တော်ဒီလိုရှင်းပြရင်ပိုကောင်းမယ်ခါးကျွန်တော်စဉ်းစားလိုက်တာဒီမှာမိတ်ဆွေတို့ကျွန်တော်ကပြခဲ့ရရှိရယ် good ဒီမှာဒါနဲ့လာရှင်းပြမယ်အဲ့တော့ array adapter ဆိုပြီးတော့ကျွန်တော် string ပြီးတော့ adapter object တိဆောက်တယ်ပြီးရင် new array adapter ဆိုပြီးတော့ context ရယ်ပြီးတော့ layout id ဘယ်လိုပုံစံပေါ်ပြမှာလဲ string array ရယ်အဲ့တော့ကျွန်တော်ကမှားသွားတာကဘာလဲဆိုဒီကောင်ကိုကျွန်တော်ပြန်ဖြတ်လိုက်မယ်မမှားဘူးကျွန်တော်ဒီကောင်နဲ့တိဆောက်အရင်တိဆောက်ပြမှာအဲ့ဒါအမှမိတ်ဆွေတို့ရှင်းမှာဒီဘက်ကလည်းမမှားအောင်ကျွန်တော် control set နဲ့ပြီးဒီတိုင်းထားလိုက်ရတာပြဿနာမရှိဘူးဒါပေမဲ့ဒီမှာအရင်တိဆောက်ပြမယ်ဘာလဲလဲကျွန်တော် array adapter တစ်ခုတိဆောက်မှာ ADAPDR adapterသူက string data type ရှိတဲ့ array ကို hosting လုပ်မှာပြီးရင်သူ့နာမည်ကိုကျွန်တော် adapter လုပ်ပေးမယ်ပြီးရင်သူကမှ new ary array adapter adapter ဆိုတဲ့ object ကို new array adapter ဆိုပြီးတော့ဟိုဒါ adapter ကိုဘယ်လို reference လုပ်တဲ့ adapter class ကိုပြီးရင်သူက string value ဖြစ်တယ်ဆိုတာတစ်ချက်ပြောတယ် good အဲ့တော့ parameter ဘယ်နှစ်ခုပါတာယူမယ်မိတ်ဆွေတို့တစ်ချက်ချင်း context ရယ် int ရယ် string array ရယ်ဒီမှာ၃ခုတွေ့ရလိမ့်မယ်တွေ့မလားအဲ့ကောင်ကိုကျွန်တော်ယူလို့ရတယ်ကျွန်တော်တစ်ချက်ယူလိုက်မယ်ဒီမှာcontact ရဲ့ integer data ရဲ့ string ရဲ့အလေးကိုlist string ရဲ့ string ရဲ့အောက်ဆုံးတစ်ခုယူဒီမှာလိုက် string ရဲ့ contact ရဲ့ sorry contact ရဲ့ int ရဲ့ string ရဲ့အကောင်ကျွန်တော်ယူချလိုက်မယ်ဒါမှသုံးခုစာနော်အဲ့လိုပဲကျွန်တော်ဒီဘက်မှာတစ်ချက်လာကြည့်လိုက်ကျွန်တော်ဒီမှာတစ်ခုပဲကြံခဲ့တာအဲ့ဒါဘာလဲလဲ new array data မှာနောက်မှကျွန်တော် string ကို host လုပ်မယ်ဆိုတော့ပြုံးပြုံးမိခဲ့ good အဲ့မှာဒီမှာလည်းအတိုင်းပဲကျွန်တော် mouse တစ်ချက်၆လိုက် demo သုံးခုရှိတာကိုယူလိုက်ဟုတ်ပြီနားမဟုတ်ကျွန်တော်ဘာမှပေါ်ပြမှာလဲ simple မှာဆိုရင်normal list မှာဆိုရင် main.dist ပေါ့နော် normal normal list.dist ဒီ class ကိုပြောရအောင်နော် normal list ဆိုတာအရင်က normal list ကစလုံးမမှားတာမမှားဘူးရပြီပြီးရင်ကျွန်တော်နံပါတ်1ကဘာလဲလဲကျွန်တော်နည်းနည်းကြည့်လိုက်မယ် screen ကိုပြီးတော့နံပါတ်2ကဘယ်ပုံစံနဲ့ပေါ်ပြမှာလဲဘယ်ကဘယ်ပုံစံနဲ့လဲမိတ်ဆွေတို့ android ထဲက r ထဲက4ရောက်ထဲက simple simple_list_item1 ပုံစံနဲ့ဘယ် array ကိုပေါ်ပြမှာအောင်ကျွန်တော်ရဲ့ array ဖြစ်တဲ့ဟာမှာလာပြီးတော့တိစောက်ထားတဲ့ array list လीနော်အင်းဒီမှာ array list ဆိုရဲကောင်ဒီကောင်နော်အဲ့တော့ဒီမှာလည်းအတိုင်းပါပဲကျွန်တော်ဘာမှမခက်ပါဘူးဒီမှာပေါ်ပြမှာလည်းကျွန်တော် list activity sample.dict
ပြီးရင်ကျော်ဟိုဘလိုပုံစံနဲ့ဖော်ပြမှာလဲဆိုတော့အတိုင်းပဲဘာမှမဟုတ် android.8.5 ဖွင့်ကြည့်လို့ရတယ်မိတ်ဆွေမကြင်နိုင် layout.assign.png simple list sign.1 ပြီးရင် array list ကိုဖော်ပြမှာ list အဲ့တော့ကျွန်တော်ပြောခဲ့တာနဲ့တစ်ထည်တည်းကြာမိတ်ဆွေတို့ကြည့်တာ context ရယ် android.rid.simple list sign.1 ဒုတိယကောင် in layout id လीနော်အဲ့တော့ကျွန်တော်မိတ်ဆွေတို့အဆုံးအောင်ကျွန်တော်ပြခဲ့ပြီးသွားပြီဘယ်မှာတော့ကြည့်လို့ရလဲဆိုတော့ string array ရယ် good အဲ့တော့အားလုံးတော့ okay နေပြီအခုကျွန်တော်က array ကို set up လုပ်ဖို့ပဲကျွန်တော်ရယ်ဘာမှအဆက်အလုံးမအောင်ဒီ editor အောင်ကျွန်ရဲ့ list view မှာဒါ normal အခြေအနေကကျွန်တော်သွားလုပ်မယ် normal အခြေအနေမှာဆိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ls.sctset.adapter editor ဆိုပြီးကျွန်တော်ရဲ့ editor ကိုလမ်းယူပေးလိုက် normal အခြေအနေမှာနော်ငယ်လို့ list activity ကိုအလုပ်လုပ်ထားတဲ့အချိန်မှာဆိုရင်တော့ ls. တွေပါရင်မလိုတော့ဘူးကျွန်တော်ကဘာလုပ်ပေးလိုက်အောင်လုပ်မလဲ set list editor ဆိုရင်ဒီလို editor ကို host လုပ်ပေးလိုက်မယ် good အဲ့ဒါဆိုရပါရဲ့ array တွေနှစ်ခုလုံးဒါပေမဲ့ဒီ submit နဲ့နှစ်ခုကိုကျွန်တော်သွားဖို့လိုသေးတယ်နော်ဒီ submit နဲ့နှစ်ခုကိုသွားဖို့တော့ကျွန်တော် main ရနေလမ်းသွားမှာအဲ့တော့ button တစ်လုံးပဲတိဆောက်ထားတာရှိရယ် main နဲ့ရနေပြီးတော့အဲ့တစ်လုံးကဘာလဲလဲ go to normal list လို့ပြောထားတယ်အဲ့နောက်ထပ် button တစ်လုံးကကျွန်တော်ထပ်တိဆောက်မယ်နောက်ထပ် button တစ်လုံးရဲ့နာမည်ကိုကျွန်တော်က cross copy ကူးပြီးတော့ go to list activity လို့ acc.activity လို့ပြောကြတော့ကျွန်တော်ဒီမှာတော့ go to list actf ရဲ့ activity ဆိုမှတ်တမ်းကိုခေါ်ထားလိုက်မယ်အဲ့မှတ်တမ်းလည်းကျွန်တော်တွတ်တိဆောက်ပေးမယ်နာမည်ကိုလည်းပြောင်းလို့ရည်ဒီကောင်ကကျတော့ list actf ရဲ့ activity ဒီလိုလေးပြောင်းအောင်ပါနော်အဲ့တော့ဒီဘက်က list activity button ကိုနှိပ် list activity ကိုတွားမယ် list ကိုနှိပ်အဲ့တော့ normal list ကိုတွားလိုက်မယ်ပြီးတော့ main ကိုပြန်တွားတွားပြီးတော့အဲ့မှတ်တမ်းတွတ်တိဆောက်ပေးလိုက် public void go to list activity view quick good ပြီးတော့ toast message ပဲလောတဲ့ဖော်ပြထားဖော်ပြစရာမလိုတော့ပါဘူးဒါပေမဲ့မိတ်ဆွေတီအောင်လို့ဖော်ပြလိုက်မယ် save all ပြီးရင်တစ်ချက် run လိုက်မယ်ကျွန်တော်ဒီနှစ်ခုကကျွန်တော်တို့ကအခုမိတ်ဆွေတို့ကျွန်တော်ပြရမယ်တွားလို့မရတယ် toast message တွေပဲဖော်ပြဖို့အတွက်အခုသုံးနေရတယ်ကျွန်တော်တို့အလိုင်းကကျွန်တော်ဖုန်းမှာလာပြီးအလုပ်ဖြစ်နေတယ်ဆိုတော့ဒီကောင်ကလည်း okay တစ်ချက် run လိုက်ပြီး run ပြီးတော့ဒီမှာတစ်ချက်စောင့်ကြည့်မယ်ကျွန်တော်တို့အချိန်နဲ့ကြည့်ကြည့်ကြပါဘာလို့တခုတခုဒီလာ run အောင်အသေးတိုင်အယုံနောက်တွေရောကြာအောင်ပါအောင်ကျွန်တော်တို့ကဒီမှာကြည်တာ emulator အခုမှစ run နေတယ်အဲ့တော့ကျွန်တော်ဖုန်းနဲ့တစ်ချက်ပြရမိမယ်ဗျာနော် emulator စ run နေလို့ဘာမှတော့မခက်ပါဘူးဗျာဒါမှားကြလည်းအကြောင်းမရှိဘူးကျွန်တော်တို့တော့မိတ်ဆွေတို့လည်းတစ်ချက်ကျင့်ရပါတယ်အဲ့တော့ကျွန်တော်ဒီမှာ list activity ကိုတစ်ချက်နှိပ်လိုက်ရင်သူက toast message လေးတခုပြန်ပြလိုက်မယ်မှာ rotate လုပ်လိုက်ရင်မိတ်ဆွေတို့တွေ့လိမ့်မယ်အောက်မှာတွေ့ဘူးလားတို့နောက်တစ်ခါပြန်ပြီးရေးလုပ်မယ်ပြန် refresh လုပ်လိုက်မယ်အဲ့ဒါဆိုရင် list button was clicked တဲ့နော် list activity ကို click နေလိုက်တိုင်းပါပဲ list button was click ပဲပြပေးလိမ့်မယ်ဒီမှာ list button was click ပဲမတူချင်တော့ကျွန်တော်မတူအောင်လုပ်ပါဗျာမတူအောင်လုပ်ဆိုတာဘာမှမတူအောင်လုပ်လဲဆိုတော့မှာ list button was click တဲ့ list activity လို့ပြောလိုက်မယ် activity ac tfwy activity အဲ့ button လေးကို click နေတာအလုပ်လုပ်သွားပြီလေဟုတ်ပြီနော်အဲ့အလုပ်လုပ်သွားရင်ဒီ button ကဘယ်ကိုသွားမှာအောင်ပထမ button ကို click နေရင် normal list ကိုသွားမှာဒုတိယ button ကို click နေရင်အဲ့ဒုတိယ button click နေတဲ့ method ကိုခေါ်ရင်အဲ့ဆိုရင် list activity ကိုသွားမှာအဲ့တော့ကျွန်တော်က manifest မှာလာပြီးတော့ class တွေလာကျင်ညာပေးမယ် manifest မှာokay ဒီမှာ activity တစ်ခုထည့်မယ်ကျွန်တော်က ec dmy activity activity ကိုကျွန်တော် android ရဲ့ anime name ကို x equal to ဆိုပြီးတော့သူ့ကျွန်တော်ကခံnormal normal list နာမည်တော့မှားလို့မရဘူးဒီတိုင်းပဲထားထားလိုက်မယ်ဒါခက်ခက်ခဲခဲကြီးကျွန်တော်ဟိုဓာတ်ထည့်မနေတော့ဘူးလောလောကူကူလေးပဲ normal list ရယ်ပြီးတော့သူ့နာမည်ကိုတစ်ခါလဲလာကူတော့ကောင်းတယ် list activity sample ကိုလည်းလာကူကူပြီးတော့ဒီမှာလာပြီး list activity sample လို့ save ထားလိုက် normal list ကိုလည်းကျွန်တော်တေချာအောင်နောက်တစ်ခါပြန်ကူလိုက်အောင် copy ကူနာမည်လွှဲအောင်ဖြစ်လို့နော်ပြီးတော့ normal list လို့ထားပြီးလိုက် save ကြည့်ရပြီကျွန်တော်ကပထမ button ကိုနှိပ်ပေးလို့သွားမှာလဲ mail ဆိုတည်တဲ့အတိုင်းပဲကျွန်တော်က hey class ကနေပြီးတော့ဟိုဘက်ကိုသွားမှာဘယ်ဘက်ကိုလဲ ind ရဲ့ဒီ intern i x equal to new ind ရဲ့ဒီ intern ဒီ class ကပါလဲ main.this ကနေပြီးတော့ကျွန်တော်က normal list.normal normal list.clss class ကိုသွားမှာပြီးရင်ကျွန်တော်က start pcdm query one activity i ဆိုပြီးတော့ activity ဖြစ်တဲ့ intern ကိုကျွန်တော် sorry intern ကိုသွားခိုင်းလိုက်အဲ့လိုပဲကျွန်တော်ဒီမှာလဲဘာလုပ်ပေးရမလဲ intern တစ်ခုတည်ဆောက်အောင်မဲ r IND and enter IX equal to UIND and enter main.main.this ကနေပြီးတော့ပြောကြတော့ alias list underscore special or activity class sample sample class ကိုပါမှာ okay တို့လဲကျွန်တော် star cdm query one activity i လို့ပေးလိုက်ပြီးရင်ကျွန်တော် semicolon ပေးလိုက်ဒါဆိုရင် save လိုက်မယ် save ပြီးတော့ကျွန်တော်တစ်ချက်သွားကြည့်လိုက်မယ်ဒီမှာပြဿနာရှိနိုင်လားဆိုတော့မရှိနိုင်ဘူးဒါပေမဲ့ကျွန်တော်ဟိုဘက်ကနေဒီဘက်ကိုပြန်လာလို့မရတယ်ဘူးဒါတော့ကျွန်တော်စဉ်းစားမနေတော့ဘူးလောလောဆယ်
ओके ဒီ channel name ओके ဒီ channel name live ပါ ਇਲਾ ပြ ਆ ਲਈ ਕਿ ਆ တော့ကျွန်တော်ဒီမှာ live run ကြီးလိုက်မယ် pn run emulator run လို့ရအောင်ပို့ပြီးအဆင်ပြေမယ်အရင် emulator အဆင်ပြေတော့အခုအဆင်မပြေတော့ကျွန်တော်ခဏကြာအိမ်မပြေတဲ့ပြန်နောက်တော့ကြည့်မယ်နောက်တင်ကန်လာတိုင်းအဆင်ပြေအောင်လို့အဲ့တော့အခုပြန် run နေပြီမြင်ကျွန်တော်ကအလုံးလုံးလမ်းလို့ upload လုပ်နေတယ်ဝင်တင်နေတယ်ဘာညာပေါ့ပြောတော့ဟုတ်လားတော့မသိဘူး install လုပ်နေပြီတဲ့ grid layout sample ကိုတဲ့ဟွန်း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 မင်းတို့ list activity နဲ့ဟိုတမန် sd activity ကို extend လုပ်ထားတဲ့ class မှာ list တိစောက်ပုံနဲ့ဘွားဟာကြောင့်ကျွန်တော်ရှင်းပြခြင်းနဲ့တရားသိသိခြင်းနဲ့ပြီးတော့ editor တွေကိုကျွန်တော်ပြောတရားပြောခြင်းနဲ့နောက်တင်ကန်းတာကြရင်ကျွန်တော်က editor တွေထပ်ပို့ပြီး mic ဝါပြီးပါတယ်ဆိုတော့ဟွန်းဟွန်းဟွန်းโอเคลูกจะไหนล่ะถ้าสมมุติอติตีสาวมั้ยอ่าไอออนนอกเดี๋ยวดิขอเนี่ยถ้าได้เนี่ยจะเราโหว่าพ้งเลยไปไล่ออกมั้ยตัวเราตัวแล้วตลอดใส่เปลี่ยนมั้ยสิเออเดี๋ยวมาลาพี่จะ list activity ตัวเช่นให้ชาไล่มั้ยอะแล้วตัวเราโหบักก็อ่าเนี่ย class ก็ขอว่าไล่มั้ยถ้าเราจะไปท้าออกมั้ยพ้งมามารันอ่ะดิตัวเช่นละนี่นี่ภิแล้วพ้งมารันมั้ยรู้ป่ะอะแล้วพ้งมารันเลยมั้ยพี่มาเราก็ screenshot ย้ายไล่มั้ยทีมาดีโลตุยไล่มั้ยအဲ့တော့ list ကိုတစ်ချက်နေလိုက်ရင် list activity ကိုရောက်သွားလိမ့်မယ် refresh လုပ်ရမယ် tag list activity ဟော activity class ကို install လုပ်ထားတဲ့ list normal list เนาะအဲ okay ကျွန်တော်အဲ့ဒါလေးရှေ့ကိုပြန်ထွက်ပြီးတော့ရှေ့ကိုပြန်ထွက်ပြီးတော့ message တစ်ချက်ပြန်ပြမယ်ဒီကောင်က list activity ကျေးဇူးပြုနည်းနည်းတိခံပြပါ list activity ကိုတစ်ချက်နေလိုက်ရင်ဒီတိုင်းပါပဲအတူတူပါပဲဘွားချက်မရှိလို့ထင်ရမယ်ဘွားဟပါတယ်သူတို့ကျွန်တော်တိဆောက်ပုံမတူဘူးပေါ်ပြတဲ့ပုံစံကတော့အတူတူပါပဲ okay list နဲ့ပတ်သက်ပြီးကျွန်တော်အများကြီးထပ်ပြီးလေ့လာအောင်မယ်ဒါတော့လည်းကျွန်တော်တရားသင်ပြပေးမယ်ဒီတင်ကတည်းကမှကျွန်တော် emulator နဲ့မပြနိုင်တဲ့အတွက်စိတ်မကောင်းပါဘူးအားလုံးအတူတူပါပဲ quadratic တိဆောက်ပုံလေးတွေကိုပဲကျွန်တော်တည်စီနေတာပါအဲ့တော့မိတ်ဆွေတို့အနေနဲ့ကလည်း reusability ကိုသုံးကျင်တယ်တခြား content တွေနဲ့တွဲသုံးကျင်တယ်တခြား view တွေပါပါမယ်လောလောဆယ်ကတော့ကြည့်မယ်ဆိုကျွန်တော် normal list မှာလည်းတခြား view မှာပါတာမပါ list view တစ်ခုပဲလေနော်အဲ့ list view တစ်ခုလေးပါတဲ့အချိန်မှာဆိုရင်တော့ list activity ကိုသုံး list view နဲ့အတူအခြား view တွေရောပါအောင်မယ်ဆိုရင်တော့ကျွန်တော်ကမိတ်ဆွေတို့ကို permanent list view ပဲသုံးသိကျင်တယ် normal list view ပဲကျေးဇူးများတင်ပါတယ်ကိုတူမီနီယာ.com ဝိုင်ဖိုင်ပို့လာပါ